နေချစ်သူမျိုးတွေကဟင်းလျာတိုင်းမှာမပါမဖြစ်ပါဒီလိုဟင်းနေရဖို့အညီပြဖို့ဆိုပြီးဟင်းချက်တဲ့အခါထက်ချက်တဲ့ချစ်သူနေချစ်သူမျိုးတွေကဟင်းတွေကိုတင်အရသာတိုးစီတာမဟုတ်ပဲကျမရေကိုလည်းအထောက်အကူပြုတယ်ဆိုတာကိုအတော်များများသိထားပြီးဖြစ်မှာပါဒီတစ်ခေါက်မှာတော့ချက်သွုံပြူချက်သွုံနေတွေရဲ့အတွင်းသားကတွင်အသုံးဝင်တာမဟုတ်ပဲအပြင်ခွန်လေးတွေကပါဘလို့အသုံးတက်လဲဆိုတာကိုပြပြပေးချင်ပါတယ်ချက်သွုံနေနဲ့ချက်သွုံပြူအပြင်ခွန်တွေမှာအခုလိုမျိုးဗီတာမင်နဲ့သတ္ထုဓာတ်တွေပါဝင်နေပါတယ်ဗီတာမင် A ဗီတာမင် C ဗီတာမင် E ဓာတုဆန့်ကျင်ပစ္စည်းလေဗာနိုက်ကွစတီနိုပါဝင်ပါတယ်ကျက်သွုံနေခွန်ကအယောင်ကျစေနိုင်တယ်လို့ကျက်သွုံပြူခွန်ကကိုကံအားကောင်းစေပြီးအည်ပြားကိုကျန်းမာစေပါတယ်ဒါတွေအပြင်ဘလို့တွေအသုံးတက်လဲဆိုတာကိုအတူတူဆက်ကြည့်လိုက်ရအောင်ပါနော်ကျက်သွုံခွန်တွေကစွပြုတ်အသားပေါင်းတို့လိုမျိုးဟင်းလျာတွေထဲကိုထည့်သုံးမယ်ဆိုရင်ဟင်းရဲ့အရသာကိုတိုးစေနိုင်တယ်လို့အာဟာရတန်ဖိုးလည်းပုံမြင်စေပါတယ်အသားတွေกินတဲ့အခါကျက်သွုံပြူခွန်ကိုထည့်ပြီးกินပေးပါဒီလိုกินပေးတာကအသားထဲမှာကျန်းမာရေးနဲ့ညင်ညွတ်တဲ့အာဟာရဓာတ်တွေကိုတိုးစေနိုင်ပါတယ်ထမင်းချက်တဲ့အခါတေချာတန့်စင်ထားတဲ့ကျက်သွုံနေခွန်ကိုထည့်ချက်ပေးပါဒီလိုထည့်ချက်တာကထပ်ဆောင်ဗီတာမင်တွေကိုရရှိစေနိုင်ပါတယ်ထမင်းချက်သွားပြီဆိုရင်တော့ဖယ်ပြီးသုံးဆောင်ရုံပါတေချာတန့်စင်နေလန်းပြီးအချောက်ခံထားတဲ့ကျက်သွုံခွန်ကိုတေချာညက်အောင်အမုံကြိတ်ပါပြီးရင်အိမ်လုံးပေါင်ပေါင်းတွေကိုထည့်တာကပေါင်မှုကိုအရသာတိုးစီပြီးအဟာရလဲပူပြည့်စေနိုင်ပါတယ်တေချာတန့်စင်ထားတဲ့ကျက်သွုံနေခွန်ကို10မိနစ်ကနေမိနစ်20လောက်ရင်းနှီးစစ်စူထဲမှာထည့်ပြုတ်လိုက်ပါပြီးရင်အခွန်တွေကိုဖယ်ပြီးပြုတ်ရည်ကိုအိပ်ရာမုံရင်ကမှာတစ်ခွက်စာလောက်တောက်ပေးပါကြွက်တက်တာကြွက်သားတွေကိုက်ခဲတာကိုတတ်တာစေနိုင်ပါတယ်ကျက်သွုံနေခွန်ရင်းနှီးချက်ကအိပ်ပျော်စေမဲ့သဘာဝစီတလက်ပါတေချာတန့်စင်ထားတဲ့ကျက်သွုံနေခွန်ကိုရင်းနှီးခွက်တစ်လုံးနဲ့ထည့်လိုက်ပါအပေါ်ကနေရင်းနှီးစုစုကိုလောင်းချပေးပါအဖုံးအုပ်ပြီး10မိနစ်လောက်ထားပြီးရင်တောက်လို့ရပါပြီကျက်သွုံနေအခွန်ကိုရင်းနှီးစုစုထဲမှာနာရီဝက်တနာရီလောက်ပြုတ်ပါပြီးရင်အဟိခံပြီးတေချာလေးလျှော်ထားတဲ့စံသားတွေပေါ်ကိုလောင်းချလိုက်ပါနာရီဝက်လောက်ထားပါပြီးရင်ရေးစေးချလိုက်ပါကျက်သွုံနေနဲ့ကျက်သွုံပြူခွန်တွေကမူပိုးတွေကိုဖယ်ရှားပေးနိုင်တဲ့အာဏိသင်ရှိပါတယ်။အရေးပြားရတာကိုတတ်တာစီဖို့အသုံးပြုလို့ရတယ်လို့တဲဝဲရေဝဲတတ်တာစီဖို့လည်းအသုံးပြုလို့ရပါတယ်။ပြုတ်ရည်ကိုလိမ့်ပေးရုံပါ။ဒါတွေကတော့ကျက်သွုံခွန်ကနေရတဲ့အကျိုးအာဏိသင်တွေပဲဖြစ်ပါတယ်။ဒီဆောင်မကို Hello Hair Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။